ပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတစ်ခါမှာတင်ဆက်ပေးမှာကတော့မလှိုင်မြို့နယ်နှောကန်ရွာရဲ့စခန်းကို PDF တပ်ဖွဲ့ဝင်များကဝင်ရောက်တိုက်ခိုက်မှုစစ်တပ်ဘက်မှ18ဦးသေဆုံးပြီး PDF ရဲဘော်2ဦးကြဆုံးကြောင်းသတင်းနဲ့အတူစစ်ကောင်စီရဲ့တရားဥပဒေတိုက်ခိုက်ခံရမည်ကိုဆိုသဖြင့်လေဒါအတွင်ဖျားများ၌ကရောပွဲပြီးကရဲတရားချေမှုများပြုလုပ်နေကြောင်းပစီကြီးကျေးရွာတွင်တိုက်ပွဲဖြစ်ပွားပြီးနောက်စစ်တပ်စစ်ကြောင်းမှားယွင်းဘုံကျဲတိုက်ခိုက်ခံရတာကြောင့်စစ်သားများ40ကျော်မကတိတ်ဆုံးကြောင်းသတင်းနဲ့မင်းကင်းမအူရွာရှိစစ်တပ်စခန်းကို PDF တပ်ဖွဲ့ကသိမ်းပိုက်ရရှိပြီးနောက်စစ်ရဟတ်ယာဉ်စင်ကွင်းနှစ်ခုပါဖျက်ဆီးနိုင်ခဲ့ကြောင်းသတင်းကောင်းများနဲ့အတူအချို့ကခလုံးနှိမ်ယင်မိလာတဲ့အရင်ဘဝကိုမိတ်ဆင်နေကြပြီးဖိနှိပ်မှုအောက်မှနေသားကြကဆလိုမိုရှင်နဲ့ကြုံပြုတ်ခံနေရကြောင်းမပန်ဆေလိုရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမဦးဆုံးသတင်းအနေဖြင့်မန္တလေးတိုင်းမလှိုင်မြို့နယ်နှောကန်ရွာရဲစခန်းကို PDF တပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့ရာစစ်တပ်ဘက်မှ18ဦးသေဆုံးခဲ့ကြောင်းမြင်းချံခရိုင်တရင်အမှတ်3မှတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါရယ်။ဧပြီလ15ရက်နေ့တွင်မလှိုင်မြို့နယ်နှောကန်ရွာရဲစခန်းကို PDF တပ်ဖွဲ့များကလက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပြီးအကြမ်းဖက်စစ်တပ်ဘက်မှ14ဦးသေဆုံးခဲ့ကရဲစခန်းကိုဝင်ရောက်သိမ်းပိုက်ရန်ပြုလုပ်နေစဉ်အကြမ်းဖက်စစ်တပ်ဘက်မှစစ်ကူများထပ်မံဝင်ရောက်လာတာကြောင့်ပြန်လည်ဆုတ်ခွာခဲ့ရကြောင်းသိရပါတယ်။တော်လန်အေးရဲဘော်များပြန်လည်ဆုတ်ခွာရာလမ်းမိုင်းတွင်စစ်ကားတစ်စီးနှင့်ထိတိုက်တွေ့ဆုံခဲ့ပြီးအပြန်အလှန်ပြစ်ခတ်မှုများဖြစ်ပွားကစစ်သား3ဦးထပ်မံသေဆုံးခဲ့ကြောင်းသိရပါတယ်။တနအီကျော်လောက်ပြစ်ခတ်တိုက်ခိုက်မှုဖြစ်ပွားပြီးတော့ရဲစခန်းထဲကအရာရှိရဲမေအပါအဝင်အကြမ်းဖက်စစ်သားနဲ့ရဲ14ဦးကိုရှင်းလင်းနိုင်ခဲ့တယ်။မြင်းချံခရိုင်တရင်အမှတ်3ကကာကွယ်ရေးဘော်တရင်ခအငဲကောင်ကြာဆုံးခဲ့ရတယ်။အကြံဖတ်စစ်တပ်တပ်ကူတွေရောက်လာတဲ့တရင်ကြောင့်ရဲစခန်းအတွင်းဝင်ရောက်သိမ်းပိုက်ခြင်းမရှိဘဲပြန်လည်ဆုတ်ခွာခဲ့ရတယ်။ဆုတ်ခွာခဲ့ရတဲ့လမ်းကြောင်းပေါ်မှာအကြံဖတ်တပ်ကူကာတစီနဲ့ထပ်မံထိတွေ့တိုက်ပွဲဖြစ်ပွားတယ်။စစ်ခွေး3កောင်တေဆုံးနဲ့အသက်တွေရင်းပြီးတိုက်ပွဲတွေအဆက်မပြတ်လုံဆောင်နေပြီမို့ပြည်သူတရလုံးစီစီလုံးလုံးညီညီညွတ်ညွတ်ပူးပေါင်းကူညီပေးဖို့အထူးတောင်းဆိုအပ်ပါတယ်လို့မြင်းချံခရိုင်တရင်အမှတ်3မှတာဝန်ရှိသူတဦးကပြောဆိုပါတယ်။အဆိုပါတိုက်ခိုက်မှုကိုမြင်းချံခရိုင်တရင်အမှတ်3မြင်းချံခရိုင်တရင်အမှတ်7မြင်းချံခရိုင်တရင်အမှတ်4 NRPDF တို့ပူးပေါင်းလုံဆောင်ခဲ့ကြောင်းသိရပါတယ်။ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းကတော့ကမ်းမလူမြို့နယ်ပစီကြီးရွာတွင်စစ်တပ်နဲ့ PDF တပ်ဖွဲ့များတိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်တပ်စစ်တောင်းကိုမှားယွင်းဘုံကျဲတိုက်ခိုက်ခဲ့တာကြောင့်စစ်သား40ဦးကျော်သေဆုံးကတော်လန်အင်အားစုများထံမှသိရပါတယ်။ဧပြီလ21ရက်နေ့မွန်လွယ်ပိုင်းကပစီကြီးကျေးရွာကိုဝင်ရောက်စီးနင်းခဲ့သောအကြမ်းဖက်စစ်တပ်နဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့များတိုက်ပွဲဖြစ်ပွားပြီးနောက်တိုက်လေရင်နဲ့စစ်တပ်စစ်ကြောင်းကိုမှားယွင်းဘုံကျဲတိုက်ခိုက်ခဲ့တာကြောင့်စစ်သား40ဦးသေဆုံးခဲ့ကြောင်းသိရပါတယ်။မှားယွင်းပစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်ညပိုင်းမှာပြူစောထီးတွေကနေစစ်သားအလောင်းများကိုနာယီကားများနဲ့လာရောက်တေဆောင်သွားကြောင်းသိရပါတယ်။ကျွန်တော်တို့အခုသိထားရတာကပစီကြီးကနေလေးချောင်းကအမှားပြစ်လို့စစ်ခွေး40တေးတယ်လို့သိရတယ်။မင်းညနေကပြူစောထီးတွေကနာယီကားတွေနဲ့စစ်ခွေးအလောင်းတွေကိုလာလာတဲနေတယ်လို့မြေပြင်ကနေသတင်းရပါတယ်ဟုတော်လန်ရဲဘော်တအူကပြောဆိုပါရယ်ပစီကြီးကျေးရွာနေအိမ်များကိုအတန်းဖက်စစ်တပ်ကမီးရှို့ဖျက်ဆီးမှုကြောင့်နေအိမ်တရာကျော်မီးလောင်ပြကြခဲ့ပြီးကြံရှိနေသောစစ်သားများသည်မလဲဘက်သို့ပြန်လှည့်ကမလဲအနောက်ဘက်တောင်ပေါ်၌ကြံနေသေးကြောင်းသိရပါတယ်တဆက်ထဲမှာပဲစစ်ကောင်စီလောက်ရှိမန္တလေးမြို့အခြေစိုက်တရာဦးလေတပ်တိုက်ခိုက်ခံရမည်ကိုစိုးရင်တစ်ဖြစ်လေတပ်တာဝန်ရှိသူများဦးဆောင်ကတပ်တွင်း၌ဖျားစီတီများမှာကရောပွဲများပေး၍ရေဒီယာချေမှုများပြုလုပ်နေကြောင်းသတင်းရရှိပါရယ်ရေဒီယာချေမှုများကိုဧပြီလ20ရက်နေ့ကစတင်ကတရာဦးလေတပ်အတွင်း၌လည်းပြုလုပ်နေခြင်းဖြစ်ပြီးဘေးရင်ပညာအရရေဒီယာချေခြင်းအပြင်ကန်ဆိုးမှုများပပျောက်နိုင်ပြီလို့လေတပ်ဦးဆောင်သူများကယုံကြည်နေကြကြောင်းတရာဦးလေတပ်နဲ့နှီးစပ်တဲ့သူတွေကပြောဆိုပါရယ်တရာဦးလေတပ်ထဲကဖျားရီမှာကရောပွဲတွေပေးပြီးရေဒီယာတွေချင်းနေတာတွေ့ရတယ်သူတို့လေတပ်တွေတိုက်ခိုက်ခံရမှာဆိုလို့ထင်တယ်သူတို့အလှဲကြကြောက်တက်လိုက်တာတုံနေတာပဲလို့တရာဦးလေတပ်နဲ့နှီးစပ်တဲ့မန္တလေးမြို့ခံအမျိုးသားတဦးကပြောဆိုပါရယ်ပြီးခဲ့တဲ့ဧပြီလ16ရက်နေ့ကနေပြည်တော်လေတပ်စခန်းဌာနချုပ်အားတော်လန်ရေးအင်အားစုများကတရားခွန်မှမှ short တိုက်တုံများနဲ့ပြစ်ခတ်တိုက်ခိုက်မှုဖြစ်ပွားခဲ့ပြီးတဲ့နောက်တရာဦးလေတပ်တွင်အနည်းငယ်ကင်းစည်ရန်ရည်ရချေမှုများပေါ်ပေါက်လာခြင်းဖြစ်ကြောင်းသိရပါရယ်အာနာသိန်းစစ်တပ်လောက်တွင်မင်္ဂလာတုံမှော်ပြီးမိထီလာတောင်ကူမြိတ်မြစ်ကြီးနာမကွေးပသိမ်းဟုံးမလင်းနဲ့နန်းဆန်တွင်လေတပ်စခန်းဌာနချုပ်10ခုရှိပါရယ်စစ်ကောင်စီတပ်မှမြေပြင်တိုက်ပွဲများ၌ထိခိုက်ကြဆုံးမှုများပြားခဲ့သဖြင့်2021ခုနှစ်နှစ်ကုန်ပိုင်းမှစတင်ကစစ်ကောင်စီတော်လှန်ရေးအင်အားစုများအပေါ်လေကြောင်းကိုအသုံးပြု၍ပစ်ကူပေးခြင်းနဲ့ထိုးစစ်ဆင်ပစ်ခတ်ခြင်းများစတိုက်ပြုလုပ်နေခြင်းဖြစ်ပါရယ်
ဒီနေရာမှာမားကျဲတာချက်တောင်းဝင်ကျင်းဝေးရပြီးရောထိရှင်တဲ့သူထိဆွဲအထားလဲပါပါလိမ့်မယ်။ ဒီနေရာမှာမားကျဲတာချက်တောင်းဝင်ကျင်းဝေးရပြီးရောထိရှင်တဲ့သူထိဆွဲအထားလဲပါပါလိမ့်မယ်။ပစီကြီးကိုအပြောင်းရှင်းဖို့စစ်ခွေးရာကနေစစ်ကြောင်းထိုးလာပီဒီအက်တွေတမတိုက်ဘူးလားတွေးနေတဲ့အချိန်မှာပီဒီအက်တွေဝင်ရှင်းသွေးကြွေးဆက်နေတဲ့အချိန်မှာမနိုင်လို့လင်းရင်ပြစ်ကူလားမားကျဲသွားတာအကောင်၄၀ကျော်အရန်ကျေးစုတင်အားရကြောင်းနဲ့ငပြူရီစစ်ခွေးအလောင်းတွေခိုးတဲ့ထုံနေရပြီတံပြန်ကျွေးဆိုတာဒ
ောင်းမင်ကင်ပီပယ်ဒက်ဖန်ဖို့စ် NKPDF ဒုထံမှသိရပါဗယ်ဧပြီလ10ရက်နေ့တွင်မင်ကင်မြို့နယ်တောင်တွင်းဒေသမဟုပြူစောထိရွာစီအကြံဖတ်စစ်တပ်ရဲ့ရှေရန်စခန်ကိုကလေးခင်အိုင်အမှတ်7တပ်ရင်းမင်ကင်နယ်မဟာမိတ်ပူးပေါင်းတပ်ဖွဲ့များကတိုက်ခိုက်သိမ်းပိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါဗယ်လက်ရှိအချိန်တွင်မင်းကင်း PDF အမှတ်7တရင်အနေနဲ့လက်မြေစုံမမှုများဇက်တိုက်ဆောင်ရွက်နေပြီးအကြံဖတ်စစ်တပ်ရဲ့အရေးပေါ်ရဟတ်ရင်စင်ကွဲနှစ်ခုအထိအောင်မြင်စွာဖျက်ဆီးနိုင်ခဲ့ကြောင်းထို့အပြင်၎င်းရှေ့တန်းစခန်းကြီးကရုတ်ချင်းဖန်ကားများအလုံးကိုဖျက်ဆီးနိုင်ခဲ့ကြောင်းသိရပါတယ်ပြည်သူများအနေနဲ့အချိန်မီွေးတိုက်ပွဲများဖြစ်ပွားနိုင်သည့်နေရာများကိုရှောင်ရှားကြပါရန်လိုက်နာပူးပေါင်းပေးကြပါရန်နဲ့အင်တာနက်အခက်အခဲလုံခြုံရေးအခြေအနေများကြောင့်သတင်းထုတ်ပြန်မှုနှောင့်နှေးခဲ့ခြင်းဖြစ်ကြောင်းမင်းကင်းပီပယ်ဒက်ဖန်ဖို့စ် MKPDF 2ကထုတ်ပြန်ထားပါတယ်ဒီသတင်းနဲ့ပတ်သက်ပြီးကိုစင်တော်နိုင်မှလည်းမင်းကင်းမောင်မြင့်ကြီးလိုက်လွင်ပြီးငိုပြနေုံပဲလို့ပြောဆိုကဘောမတကောင်မှလည်းဟိုဘက်ကမြေပြင်မှလည်းဆင်းလို့ရတယ်ကွင်းကဟန်ပြလောက်ထားရလို့လာရောက်မှတ်ချက်ပေးထားတာကြောင့်တော်လန့်ပြည်သူတို့မှလည်းမြေပြင်ဆင်းရဲရင်ဆင်းရရင်ဆင်းခိုင်းလိုက်လေရဟတ်ရင်ဆင်းမှုမြေမှရအောင်တမင်လောက်ထားရတဲ့အကြောင်းရင်းကိုမသိဘဲနဲ့ရန်တမ်းမပြောနဲ့ရိုးရိုးမြေမှဆင်းရထိုင်ပြန်တက်ဖို့ခက်တယ်ဆိုတာလောက်တောင်မတိနာမလဲပဲအာသီးဝင်မြောင်မှနဲ့ဆိုပြီးတုံ့ပြန်လာရပဲဖြစ်ပါတယ်။ထွန်းတော်လျက်စင်မီနဲ့ပတ်သက်ပြီးနေသားကြနေတဲ့သူတို့ချို့ကိုပန်ဆယ်လို့မှအခုလိုပြောဆိုထားပါတယ်။ညီမတိုင်းနိုင်ငံလုံးလောကနိုင်ငံတွေရနေကြပြီဆို။မီးပြက်မဲ့တနေ၄နာရီလောက်ပဲလာမယ်။စားပြက်ချိန်ကတော့ဆဲကြတာပေါ့။ပူလဲဆဲအိတ်မရလဲဆဲ။ထမင်းမချက်ရသေးလဲဆဲ။နောက်တော့၈နာရီလောက်ပြန်ပေးလိုက်မယ်။မီးကပိုမှန်လာပြီးတော့မစိုးပါဘူးတို့။ဒါလို့ဆိုတော်သေးတာပေါ့လို့စိတ်ထဲမသိမသာထင်လာမယ်။ခလုံးနဲ့ရင်မိလာတဲ့ခမားတို့အရင်ဘွားကိုမေးသွားကြမယ်။ခမားတို့ရဲ့ကိုပိုင်အခွင့်အရေးတွေအခြေခံရပိုင်ခွင့်တွေကိုလူယူခံလိုက်ရတာကိုမေးလာမယ်။စိုးရွားလုံးတဲ့အခြေအနေကနေအနှဲငယ်တိုးတက်လာရင်ကိုမတိမတာကျေးဇူးတင်တက်လာတဲ့အထိခမားတို့တွေမေးရော့လာကြမယ်။ခမားစီကတရားကိုလူယူသွားတယ်။ရော့30ပဲယူဆိုတော့ခမားစိတ်တူတယ်။20စိတ်တူသေးတယ်။30 50အကုန်ဆုံးရှုံးလိုက်ရတာထက်ဆိုင်တော်သေးတာပေါ့လို့မြင်လာမယ်။60 90သဘောကောင်းလာကြည့်ရဲ့လို့မြင်လာမယ်။ကျေးဇူးတင်လာတယ်တရားကိုခမားပိုင်ခဲ့ပူကြောင်မေ့သွားတယ်။တရားဟာခမားပိုင်ဆိုင်မှုခမားရပိုင်ခွင့်ဆိုတာမေ့သွားတယ်။အခုအခြေအနေဟာဒီအခြေအနေပါပဲ။ငါတို့တရားပိုင်ခဲ့ဘူးတာကိုဘယ်တော့မှမမေ့ကြပါနဲ့။ဖိနှိပ်မှုအောင်နေသားကြလာတယ်ဆိုရင် slow motion နဲ့ကြုံပြုတ်ခံလိုက်ရတာပဲ။လိုလိုလားလားနဲ့နေသားကြလာခင်တော့ဖင်လဲဆိုင်စီလဲဆိုင်ဆိုတာအဲ့ဒါလေ။အဲ့ဒါဆက်အနာရှင်လက်အောက်မှာဖြစ်လာမဲ့ခမားတို့ရဲ့ဘဝပါပဲ။ဟုတ်ကဲ့ပါရှင်။အခုလိုအဆုံးထိနာဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်။နောက်ထပ်ပြည်ရင်ပြည်ပါတဲ့တော်လန်ရေးဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်းလန်းချမ်းမြေ့ကြပါသေးရှင်။